ဒီအရာကိုနားထောင်တော့ငါတို့ဘုရားသခင်တော်ရာဘုရားကိုစိတ်လုံးအကြောင်းနဲ့အစွမ်းတတ်သိရှိရတဲ့ကျွန်တော်ယနေ့ငါမှာသောစကားကိုနှလုံးသွင်းရမည်ထိုစကားကိုတင်းသားသမီးတို့အားကြိုးစားရုပ်ပေးရမည်အိမ်၌ထိုင်တဲ့နေကြီးဖြစ်စေခရီး၌သွားသည်ဖြစ်စေအိမ်ရထားတဲ့ရှိသည်ဖြစ်စေထိုစကားကိုကြောရမည်ထိုစကားကိုလည်းသင်္ကေတလက်နံလက္ခဏာသက်သေဖြစ်ပေါ်ရာ ဒီနေ့ပေါ်ဒီဖြစ်စေအဲ့ဒီထားတဲ့ရှိသည်ဖြစ်စေထိုစကားကိုကြောရမည်ထိုစကားကိုလည်းသင်္ကေတလက်နံလက္ခဏာသက်သေဖြစ်ပေါ်ရာအိမ်၌ထိုင်တဲ့နေကြီးဖြစ်စေခရီး၌သွားသည်ဖြစ်စေအိမ်ရထားတဲ့ရှိသည်ဖြစ်စေထိုစကားကိုကြောရမည်ထိုစကားကိုလည်းသင်္ကေတလက်နံလက္ခဏာသက်သေဖြစ်ပေါ်ရာအိမ်၌ထိုင်တဲ့နေကြီးဖြစ်စေခရီး၌သွားသည်ဖြစ်စေအိမ်ရထားတဲ့ရှိသည်ဖြစ်စေထိုစကားကိုကြောရမည်ထ
ထိုင်နေခြင်းမှာခရီးပွားတဲ့ခြင်းမှာကြံရောက်တဲ့ခြင်းမှာထလင်းနေတဲ့ခြင်းမှာအပြောချင်တာကအိမ်ခါဒီမှာတုံ့တင်မယ်အဲ့ရထားတဲ့ခြင်းမှာတုံ့တင်မယ်အပြင်ကနေပြန်ရောက်ခြင်းတုံ့တင်မယ်ဘယ်ခြင်းမှာမစိုးကလေးကိုဖျားလို့ခြင်းချို့တုံ့တင်မေးရမယ်လို့ချမ်းသာမှာပြောတယ်ဘယ်လိုတုံ့တင်မေးရမလဲဆိုတော့ကြိုးစားရင်တုံ့တင်မေးရမယ်ဆိုတော့ကြိုးစားရင်တုံ့တင်မယ်ဆိုတာကတစ်ခါပြောရတယ်
သာသမီရှိမှဘုံတသိဖြစ်ရမယ်အဲ့ဒါဆိုရင်သာသမီကတခြားမိလာပြောင်းမသွားဘူးတုတ်တံမှာပြောတဲ့အတိုင်းပဲသာသမီကငယ်တဲ့အချိန်မှာသင်ပေးပါကြီးလာတဲ့အချိန်မှာအဲ့ဒီလမ်းတွေလွှဲထုတ်မသွားဘူးဘုရားကတော့ဆောချပါ့မယ်အဲကြောင့်ဒီမှာလည်းခေါ်ပေးခြင်းနဲ့ဒီနေ့ပီတာနိုင်လင်ဟာဘုရားရှင်ကပြည့်တဲ့ကြောင့်ကျမ်းစာမှာဖော်ပြထားတဲ့အတိုင်းကျမ်းစာမှာဖော်ပြထားတဲ့အတိုင်းသာသမီတွေကိုဘုရားသခင်ရဲ့အမွေအနေနဲ့ရှုအမြင်နဲ့ပြောတာဖြစ်တယ်။အမွေနဲ့ရှုကိုဒီတိုင်းလောကပုံသဏ္ဍာန်နဲ့တော့ကျွန်တော်မွေးလို့မရဘူး။လောကပုံသဏ္ဍာန်နဲ့တော့ပြင်ပြလို့မရဘူး။ကျွန်တော်တကယ်ချစ်သောစိတ်နဲ့ဘုရားသဘောအဖြစ်ပဲနေမယ်။ထိုသခင်ကိုသိလာဖို့ချစ်လာဖို့ပြင်ပြလို့ပါတယ်။ဆိုရလေးကိုအနည်းငယ်ဒီစာအဖြစ်ပြောပြခြင်းနဲ့ဆိုတော့ကျွန်တော်ဒီနေ့မိပါတွေကိုအနည်းငယ်လေးမေးပါမယ်။Hacking from nine, we can normally say, the lawyer da ita nine ha, yadkinga bira su ni ne, mwene ne bira su ra chansa na lekha madala, lekha ne ha, in jesu jene, lekha ne so yin gitali ya pya wa chipo lo ha, akuna pat toa le taime, a che ya ya da lo, a mire nam to dinde ko chete, te mira pura ime te dita ime, te mire ni ya ma, po vio pya adkin ye, a chao ya wo te yo chiko, ha yo si po lo ha,ကျွန်တော်ဆင်းလုံးဆန္ဒရှိပါလားရှိပါရစေကျွန်တော်နေနေစတောက်ဆက်ကပြပါမယ်အဲဒါစတောက်ပါယေရှုကျင်းနေပါဖျားဇိုင်းချီယိုဘက်ကီချစ်ကိုနေတဲ့လမ်းကြားချင်းပို့ဆောင်ခြင်းယေရှုကျင်းချင်းအားလုံးတကူတော်ချီးမွမ်းနေတင်တော်မနေထရဖျားခင်ဆင်းလုံးတော်လူမြောက်များစွာလဲထရဖျားတလေးတလေးတို့ဘောတော်ခုံပြလို့ယေရှုတင်နေယနေ့မှလည်းဒီနေ့ parking who online we can no matter sayingသူတို့ကိုထောတော်ဘုရားသခင်အမွေအနေနဲ့ပေးတဲ့အသားလေးနိုင်လေးကိုဒီနေ့ဝမ်းမြောက်စွာဒီနေ့မိပါရကလက်ခံကြတိုင်းအသင်းတော်ကလည်းဝမ်းမြောက်စွာသူတို့ကိုကြိုးဆိုလက်ခံကြပါလေ။ထောတော်ဘုရားရှင်ဒီကလေးအသက်တော်ကိုလည်းထင်မှအနန္တ။ဘုရားရှင်အလိုတော်နဲ့အကျဉ်းစီတော်ပြည့်စုံဖို့လို့ဒီသားလေးကိုမှကျေးဇူးပြုပါမယ်ကြောင့်ဥစွာဆုတောင်းနေ။မိခင်ရဲ့ဝမ်းရည်ထဲမှာရှိတဲ့ချိန်မှာလုံခြုံပေးခြင်းစွာပို့ဆောင်ခဲ့တော့ဝေဘွားလာပြီးတော့ဒီနေ့တိုင်းအသက်ရှင်တော်